မင်္ဂလာပါရှင်။စာရေးဆရာမောင်ကိုယူရေးသားထားတဲ့ဝိတုတို့များပေါင်းချုပ်ထဲကရှားပါလှသောမြန်မာလူမျိုးနှစ်ယောက်ဆိုတဲ့ဝိတုတို့ကလေးကိုတင်ဆက်ဖက်ပြပေးသွားပါမယ်ရှင်။မောင်ကိုယူရှားပါလှသောမြန်မာလူမျိုးနှစ်ယောက်ပြင်းပြင်းရှိသည်နှင့်အကြောင်းပရတရက်တွင်အမအိမ်သို့အလဲသွားမိပါသည်ကိုရင်မောင်အဖို့ငါးပါးမောက်ကင်းနှင့်ကြုံရလေတော့သည်စကားလက်ဆုံးကြစရာရောက်ဖလို့သူအားလဲတာဝင်နှင့်ဖောင်ကြီးဘက်သို့သွားနေသည်ဖြင့်သူကလေးဒါဇင်ဝက်တဝုံဝုံဆော့နေကြသည်ကိုမျက်စိနောက်စရာထိုင်ကြည့်ရင်းအပန်းဖြေနေရသည်ညမကြမီပင်အမ၏ရမ်းမုံမိကြပွဲကြီးစပါတော့သည်ဟော်ရမဟေးပကံကွဲကိုကြောင်ရင်အောက်ထိုးထားတယ်ဒါဘသူလက်ချက်လဲအမအီအတန်းကြောင့်ဂျွန်းထိုးမောက်ကုံအုံအုံကြွကြွညီအောင်စူညံနေသောကလေးတအုပ်ဤကစားပွဲတော်ကြီးညင်ကြသွား၏တိတ်ဆိတ်သွားသည်အားလုံးကိုစီကိုငါကစားလက်စတန်းလန်းနေရမှမလှုပ်ရှားကြပဲညလုံးလေးများအကြောင်းသားနှင့်တယောက်မျက်နှာတယောက်ကြည့်နေကြ၏အမသည်မိဘဝါမှနေ၍ခါထောက်ခါအားလုံးဤမျက်လုံးအစုံများကိုစူးစမ်းသလိုလိုက်လံကြည့်ရှုနေ၏တာတိရဲ့တာတိရဲ့အဲ့ဘသူခွဲလဲဆိုတာတာတိဝင်းတန်းသည်စပွဲပေါ်မှာကတ်တွန်းရုပ်ညက်နေရမှရုတ်တရက်ထော်လိုက်ရင်စကားလက်ဆမတက်ပဲပါဇက်ဟလေးရက်ရက်သွား၏ပြီးတော့သမီးလက်မမကိုရေချိုးပေးရင်အင်ကြီးချွတ်ပြီးနေတော့စင်စင်ထန်သူလှမ်းကြည့်လိုက်သည်စင်စင်သည်တုံ့လှုပ်စွာမျက်လုံးအကြောင်သားနှင့်ဝန်တန်အားလှမ်းကြည့်နေ၏အချင်းရာအားလုံးတို့ဤအခြေအနေကိုကိုရင်မောင်သည်လှမ်းမြင်ရသည်အမလည်းတွေ့လိုက်ဟန်တူပါ၏ဝန်တန်သည်ပကံကွဲအမှုကြီးလျှို့ဝှက်ချက်ကိုသူသိသည့်အတွက်ဂုံယူလိုသောစိတ်ဖြင့်လှမ်းအော်လိုက်၏နောက်အော်လျက်တန်းလန်းစိမ့်စိမ့်ကိုလှမ်းမြင်လိုက်ပြီးရက်သွား၏အတန်ဆက်ထွက်မလာတော့ငုံရွေကာတွန်းညံ့မြဲညံ့နေလိုက်၏စိမ့်စိမ့်ကမမကိုရေချိုးကန်းနေသူကမန်းကန်းခေါ်သွားသည်ဖြင့်ဝင်းတန်းလောင်းဒီယိုအမ၏အတန်ရုတ်တရက်ထွက်ပေါ်လာသောအခါဝင်းတန်းသည်တကူလုံးတုံသွားသည်ထိုနောက်ကကြေးကိုအသာချ၍စပွဲပေါ်မှဆင်းကအမေလို့သူရှိသူမျက်လုံးကလေးကလေးကလေးဖြင့်တွားရက်လိုက်ကဲသိရင်ပြောစမ်းဘသူခွဲပြီးကြောင်ရောက်ထဲထိုးထည့်ထားတာလဲဝင်းတန်းထံမှဖြေတံမကြရကြပြောဆိုပြောလေပကံဘလောက်ရှာလဲသိလားဟမ်ပကံတစ်ချက်ရအောင်လောက်တောင်ခတ်တယ်လဲနားလဲလားစီစံခွဲလဲခွဲသေးတယ်ကို့အပြစ်ကိုဖုံပြီးတိတ်တိတ်အောက်ထဲထိုးထည့်ထားတယ်ဒါဘသူလက်ချက်လဲဆိုတော့ပြောလေနင်သိရင်ဝင်းတန်းဒီသူ့အမေကိုမောကြည့်လျက်မျက်ရည်ဝိုင်းနေ၏ဒါမသိရောမမေဟမ်နင်ခုနကသိရဲ့ဆိုအမဒီဝင်းတန်းကြီးဘူးကွယ်လိုက်ခြင်းကြောင့်ပိုရရမ်းပုံမိကြသွား၏ဒီလိုဘလောင်းမလဲလို့တာငါသိမုံတာပဲလူကြီးကိုအယူလို့တာဒါမျိုးကိုပေါ်အောင်ကိုဆက်ရမယ်အမသည်ပြောပြောဆိုဆိုဗီဒီယိုပေါ်အသင့်တင်ထားသောလက်သုံးတော်ချိန်လုံးကိုလှမ်းဆွဲလိုက်သည်ကဲသိသလားမသိဘူးလားဟဲ့ပြောစမ်းပြောစမ်းဝင်းတန်းဤကြောပေါ်သို့ချိန်ချက်၄၅ချက်ဆင့်ရောက်လာ၏အမလေးအမေရဲ့ကြောက်ပါပြီတားသိပါတယ်တားသိပါတယ်အမေရဲ့ကြောကလေးကိုပုခါပုခါနောက်ဆုံးအော်ရင်ဝန်ခံချက်ပေးနေသည်ဖြင့်အောင်ပွဲတစ်ဆင့်ရပြီဖြစ်သောအမသည်ရိုက်ချက်နာလိုက်၏ဒါဖြင့်ဘာတူလဲပြောတားမပြောရှင်မမေမတားမပြောကဲဟဲ့မပြောနဲ့အာခံအောင်ချိန်ချက်တဝီဝီချာမှာလူကလေငါခန်းနေရရှာတော့တူတော်မောင်နဲ့တဲကြီးမဲကြီးရိုက်နေတော့အမတို့ဤတိုက်ပွဲကိုကိုရင်မောင်ဒီပွဲကြည့်ကောင်းကောင်းရှိပြီတကယ်သူပက်လက်ကလက်ထိုင်ပေါ်မှာဆေးလေးတောက်မပြဲကြည်နေလိုက်၏ထာရီဆွဲရန်လဲစိတ်မကူမိရိုက်သူနဲ့ခန်းသူတို့ဤဇွဲနှစ်ရက်ကိုအနိုင်အရှုံးအကဲခတ်နေပြီတကယ်သူဇိမ်းနဲ့ကြည်နေလိုက်၏အမသည်ရိုက်ရင်မေး၏မေးရင်ရိုက်၏တားတော်မောင်ကအရှိုးပြိုင်ပြိုင်ထနေသည့်တိုင်အောင်ငိုလျက်ခေါင်းခါလျက်သာဇွဲနှင့်ခံနေတော့၏အမေလို့သူကမောလဲမောတားကိုလည်းတနာလာဟန်တူ၏တူတော်မိခင်တို့၏ဩဇာမန်းလည်းအကြခံလာခြင်းပုံမရသဖြင့်ကိုရင်မောင်ကကြားကဝင်ဆွဲလူဆွဲညာလှမ်းကြည့်လိုက်သည်ကိုရင်မောင်ကမူပခုံးတွန့်ပြလိုက်ရင်တုတ်တုတ်မျှမလှုပ်ရှားပဲနေပြလိုက်သည်ရေချိုးကန်ကမမကိုလက်ဆွဲပြီးပြေးထွက်လာတော့စိမ့်စိမ့်ခင်ဗျာတိမခံနိုင်ပဲဝင်းတန်းကိုပြေးကာ၍ဖတ်ထားလိုက်သည်ကျမခွဲတာပါမမရဲ့ကျမခွဲတာပါသူ့ကိုမပြောဘူးကျမတောင်းပန်ထားတာပါထိုးထိုးပြောကာဝင်းတန်းအားဖက်လျက်ငိုချလိုက်တော့သည်ဤရင်အမလည်းအကြောင်းပြကောင်းကောင်းဖြင့်ရိုက်ပွဲကိုရက်လိုက်လေတော့ပြီးစိမ့်စိမ့်ကိုဆက်လက်၍မြည်တွန်တောက်တည်နေပြန်၏မမသည်ဗီဒီယိုထဲမှဝိစာများကိုမမီမကန်းလှမ်းဆွဲနေသည်ဖြင့်အမကအင်ကြီးတစ်ထည်လှမ်းထုတ်ပြီးဝတ်ပေးမိအပြုတွင်ဟေးဟင်ဒီအင်ကြီးမွေးချင်ကိုအင်ကြီးအပြပဲဝတ်မယ်သမီးလို့သူကငင်းဆန်နေပြန်သည်ဒေါသအရှိန်မပြေသေးသောအမသည်တခါပြန်ပြီးပောက်ကွဲပြန်ကအောင်မာလာပြန်ပြီတဲ့လူကြီးကလှုပ်ပေးသမျှမခံဘူးဒုတ်တောင်းနေပြန်ပြီဟလာပြောရင်းဆိုရင်ဇုတ်ဝစ်ပေး၏
密码的刚开门，我会拍背影那边的。嘿，我会呼啦，我会呼啦，我们啦，打牌不？啊，别牌我们。下一步要去边查边的，你俩咋抓的没得？阿妈的毛绒的片，隔了太毛，切片那边长长个，这这这这的，真老啊，阿妈阿妈撇多的。妈妈的都会穿到一年边个里里面，看到奶，星星帮毛绒的小手捂的。When that lesson thing about more in the chatter chat, shite them, Julia, sing sing an iron tie, ye, me, ye, don't need all thee. A mighty that the me man to wear ye got a show net, less a day I lead all thee. Going about the galinia good, the petter chess rega, shammy sign a drink to a can now when I got ye emo don't go up my light. When that net a mighty, me ye, young man name made a show, show moving, ye emo go below belong sunny jay. Eddie go jee, going about the be deep in ye. Game on yago, the coozy, monomania, I lamb being.他来啥家伙啊？哇，那啥，丽丽啊，大路七九百六里啦，没路多嘞嘿，谁家开马来家啦？文丹啊，给某个男演员拿来的六六年高年表演，密码啊，某年龙里外那年过年猫啊没进里，在家龙头故事八月都路印度边不边闹，过年猫妈爸爸端来说过年过年都边给里的，都破人里人下班拉到你妈里没有人要啊，公表来啊的片。真热情，玩妙情，虽然年是比较大，蛮古有，沙巴拉多，密码六六零幺，去年牛皮 magazine February 唐古雅困难些，阿比那些米家的对，这次特别珍惜玩的些。